အာဒီမှာဝါချင်းပြိုင်ကိုကြီးပါတော့ထိုင်ကြောင်းသားလေးတော့လာရောက်ရှာပြီးပါတော့ဟွာတီးတာပြိုင်ပွဲလေးရန်ကုန်နဲ့မန္တလေးဟေးခါနဲ့တူးကြပါဗျာဟေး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 ဘုံတို့ရမယ်။အာဟိုကြီးတော့အကျန်းတလိမ့်မဲ့ကျွန်တော်ကဒီနာတော့ခံပါပြီပြရည်ဆိုတော့ပြရည်ပါဘုံမဲ့မဲ့လက်ပါဘူး။2လက်ပါ။ဝါ။ကြည့်လား။ဆုံးမပါဘူးလို့မပေါ်လေ။ကောင်းတယ်လိုက်ကောင်းတယ်လိုက်ဘုံတို့ကောင်းတယ်။ဆာဘစ်ချိန်ပါဗျ။လက်2ပါသူကဘယ်လောက်ကြမလို့သာပြောလိုက်ကြာ50အဲပါပါဘာဖြစ်ချင်းမကြတဲ့ရ2 3ဟုတ်ကဲ့ဒီလားဒီလားဒီလားဘယ်တော့ပေါ့လို့ပြောတယ်လမ်းစိတ်ကြီးဟေးဝါတော်ပါလေတမန်ပါပါလားမတက်ပါလေဗျ1 2ပါအားလုံးရောက်နေပုံနဲ့။ဟဲ့။ဟုတ်ကဲ့ဒီနေရာဘာလဲ။ကြာ55လောက်ပြောလိုက်။တက်တယ်။ 1 2 3ဟုတ်ပြီ။ရင်းကို50ကြာတယ်နော်။မလောနဲ့မလောနဲ့မလောနဲ့တက်မရရင်မလောနဲ့။ဟမ်။မတ်တူပါဗျ။ 2 over မတူသွားပြီ38ကျောင်းသားလေးဘက်က38တယ်เนาะထွက်ပြီဗျ35လောက်ရှိတယ်အာပြပါဆရာကြီးဘေးရဒီလက်ဆက်ဟိုမဲဟိုမဲဟာဝေသားတော့ဟာကိုမေးကွာတက်တယ်2 over 2 over ပါလေကိုကျော်တိုင်းမိုက်ကစက်ပါလေကျော်တိုင်းတို့ကမှလို့ကြာရင်50ပါ6ရောက်သူကထိုင်တိုင်းထားလိုက်တယ်မတ်ထတဲ့တယ်မတ်တွေသူ့ပါကျောင်းသားလေးသုံးမဲ့နန်းကျောင်းနှစ်မဲ့ပါဗျာနော်ဟုတ်ကဲ့ KTV ဘားတွေလည်းမပွင့်တော့ဘယ်သုံးလို့တော့လို့သုံးလို့တော့ပြင်းနေကျိုးလို့တော့မဟုတ်ဘူးကျိုးလို့တော့3 2 3 2ပါကျောင်းသားသုံးမဲ့နန်းကျောင်းနှစ်မဲ့ပါဗျာမလို့လေရပြီကံပြားလိုက်ဆရာလေးကံပြားလိုက်ဆာဘစ်ချင်းမာသူပြီးပါဗျာအဲ့လိုကံပြားလိုက်တရားကောင်းနေလို့ဆရာဆာဘစ်ချင်းအမေလုံးဆရာလေးလေလုံးကိုကြည့်လာတယ်ဆရာဘယ်လောက်လဲရဲရဲပွင့်ဆုံးစတေမန်စတေဆိုမယူအတူစားတွေပေးလိုက်ဟိုလည်းတော့ပြောဒီဘက်ရပါဟုတ်တယ်ဒီဘက်ရပါเออกูมีสติดีกว่าเออเท่าไหร่มาတော့ยืนไก่แล้วล่ะเพราะย้อนเลยเนี่ยน้องกูเลยน้องเนี่ยจ้ะเออมาถูกแล้ว3 over แม้จองอําแม้ตัดไปแล้วครับครับครับซ้อยครับเออเนี่ยรู้มั้ยเนี่ยมาจองเลยอ่ะมาจองเลยครับเออเนี่ยก็แลก็ไม่ยัดดิ3 over ครับမန်းကျောင်းစားပစ်ပါ3 over ဗျအမှတ်2ပါဟိုကမင်းကျောင်းကိုဟိုကပွားလာပါပြီးတာရောတယ်ရောတယ်ရောတယ်မန်းကျောင်းကအမှတ်တက်ပါလေ3 over ပြန်ပေးလေဟုတ်ကဲ့ပါ4 3 4 3ပါဗျာဘုရားပါဗျာအဲတော့စားပစ်ပါပါလေနော်အားလေးမင်္ဂလာပါဗျာဂျိန်ပေးပါနည်းနည်းဂျိန်ပေးပါ
ไม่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 ไม3 5 ba ได้ได้ชื่อกันเลยโอ้ไม่ได้4 5 ba เนาะจับบาเด้แม่4 5 ba เนาะเฉยๆจ้องหน้าเลยตะแม่ถัดได้บาเด้4 5 ba เนาะเนาะเว้ยตาเบ้ใช่มั้ยไฟโคบาเปียโอเคไม่ยอมครับวินผมมาไฟโคบาเฮ้ยครับวินไฟโคบาโอ้ยลาบีไปครับครับโคว่าเข้าเดไลน์มาก้าวน่ะဖြစ်เลยมั้ยเนาะโอเคอารมณ์แม้ไลน์มาก้าวน่ะเนาะอศีเบี้ยไปเดียววินជីจ้ะบาอารมณ์แม้แม้โคว่าโอ้โห4 10บา4 10 ba เอาละโอ้ก้าวมาเลยครับเนาะเฮ้ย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 โอ้ไปบาลมาดูอะไรกูมาเป้ยไปบาลกูมาละเฮ้ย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 7 4 ba เฮ้ยเฉยมาละမန်းကြောင်ရှင်းမှာပါကြောင်သားလေးလေးမှာပါเนาะရှင်းရှင်းပြီအဲ့ခိုးပါအဲ့ရှင်းတယ်ကိုကြီးဆက်ရှင်းပေးရမလုပ်ခင်ဗျာဆက်ရှင်းပေးရလေးကြီးအားမရှင်းတော့ဘူးပြီးပါပြီညညကလုံးတပတ်ရယူပါဟေးဆရာကြာไนฟ์โฟร์อ่ะเสื้อใส่มวยตาลงนั่งมาป้ายนะ
မှာကြည့်နေပြီအဲ့ဒါမှာကိုမင်းစစ်တာလောက်ပါတာကြိုးပါအဲနောက်တမထက်တယ်ဗျာနော်မန်းချောင်းစရာနော်အကြီးလေလက်ဟိုမရိုက်နဲ့ဒီသားရိုက်တာဟိုသားဝင်းတမမဲဝင်းတမမဲဝင်းကျင်းပြီကွာနေမှာတော့ကျင်းပြီဝင်းတမမဲလက်ဖို့ပါဗျာအဲ့လဲရတယ်ဝိုင်းဝိုင်းဝိုင်းတော့လက်ပါဝိုင်းတော့လက်ပါဖို့တက်မှာမတက်တယ်ဗျအကြောင်းသားလေးအမှတ်ထက်တက်ပါတယ်ဖိုက်လက်ပါဗျဘာတိုင်းပါပเดี๋ยวนี้เอาว่ะไลฟ์มันเลยเดี๋ยวจะอยู่รอซ้ําอยู่กระไรยงเนี่ยไอ้เนี่ยไปแล้วไปแล้วบอลเอ้ยกาจะไล่ซะเลยเฮ้ยแล้วไฟบอลကိုမေးရမိုက်ရလုံးလေမန်းကြောင်စားပေးပါဗျကိုမေးမိုက်ရကိုမေးမိုက်ရမန်းအဲချင်းမသိမ့်မလားလို့ဆိုအဲအဲကိုမောင်းရလို့လက်ဖိုက်ပါ5 4 3ဟောဒီကနေဒီလိုပါလုံးရအောင်လာမှာဘေးဟေးမန်းကြောင်တမတ်ထက်တတ်ပါတယ်ဗျာနော်ကြောင်သားလေးအမားတွေများပါတယ်ကျင်းနေကွာပါတယ်ဗျာနော်ဆိုင်မောက်ခေါ်လာပါတယ်11 5 ball ကျွန်တော်ကတော့ကြည့်တာမထူးနဲ့အားကြတာပါလေကိုမေးအကြောင်းရင်းလာတဲ့အကြောင်းရင်းဒီလိုမရှိတဲ့ကငါပဲကြည့်တယ်အာယုံလိုက်ကြပါဘယ်လိုမြင်ရလဲမြင်ရလားမြင်ရလားကိုမေးကလည်းရုပ်တော့မြင်လို့မရဘူးစိတ်ထဲမှာဝင်နေတော့ဆိုတာဒီတိုင်းတော့မထင်နိုင်ဘူးဟုတ်ပါတယ်နိုင်ဘူးအလေးပန်းဖိုက်ပါဗျဖိုက်ပါအေးအာပေါ်လာလေအေးအေးဖိုက်11ပါတော့မတော့မဖြစ်လက်စုပြရမလား11ပါဖိုက်11ပါဗျဟုတ်တယ်တက်ချင်းกว่าလဲဗျနော်ဖိုက်11ပါဖြစ်တာကွာဒီမနေ့ညမဖြစ်ဘူး11 5 ball 2 ball 2 ball မှာပါတယ်လုံးပါလို့ကံပြလိုက်ဆက်လိုက်ကံပြလိုက်ကံပြလိုက်5 11ပါဗျာနော်ဝေးွားတယ်ဗျာနော်မန်းကြောင်းဆရာအကင်ကိုင်းတာဝေးွားပါလေ easy
fight 11 ma yeah ta me ta mi do ba le karo ma gane no sia le ga ja le ga ja le ဟုတ်တယ်အောင်လေးเนาะကွန်မန့်အပေးနေမန္တလေးသူတွေကွန်မင်းနောက်ပါသားလေးမိသားပဲကွန်မင်းနောက်ပါသားလေးမိသားပြီ11 5ပါဟိုဒီအောင်လိုင်းကြတယ်ya le krom gane no fight 11 ma chang da le sa ba ba bya din ni ya lo man chang sia yan kaung na bya no tat chin ni le kaung ma ba de11 5ပါတော့မောင်းပါလေမယ်နော်မန်းကြောင်အလေးသားလေးကညုံလေးနဲ့ကပ်ပုံပေးရညုံတယ်နော်အောင်ရန်တယ်နော်မင်းလည်းလာပါဦးအေးချင်းဝဲကိုစိတ်မစားဘူးနောက်မှစော်လေးတွေအေးပြပါလေဟိုကနန်းပြရတာလေတွေ့ပိုက်ပါဗျာအမဆိုင်ကဘာမှစိုးနေတာအကောင်းဆုံးမမြင်ဘူးလားဘေးဖုန်းတော့ပါတော့ပါလိုက်ရေဘေးလေဟိုဖုန်းကြီးကဘေးဖိုက်ပါဘေးဘေးကတော့မလေးလဲအောက်ကျော်လေးဖိုက်တွဲပါဘာမှစနစ်မပါဗျစာပစ်ဝေးသွားပါတယ်ဗျာနော်ចောင်းသားလေးစာပစ်မန်းចောင်းเสียပါစာပစ်ပြန်ထိုးပါဗျာခေါ်လို့ရပါတယ်နော်62လမ်းပေါ်အထင်းကြီးရောက်တယ်ဗျာเฮ้ยเฮ้ยไปมาแล้วมาแล้วโอ้ไปบาเลยไปไต้บาเอ้ยจ๋าๆๆๆๆตัวเอฟไฟบาครับเนาะมันจองอ่ะเสียชิ้นนี่ก็ตัดชิ้นนี่ก็ก้าวเลยครับเนาะตัวเอฟไฟบา
မကြည့်တာပဲ။ဟုတ်ပါဘူး။ဒါပြီးအောင်ရတယ်မှာ။မာတာမာတာ။ကြားပြလိုက်ဆရာလေး။အမီးလေး။မေတ္တာ ထိုင်းစားပြီးလဲထုတ်လို့မရတော့ဘူးနော်ဖတ်တိရဲ့ဖတ်တိရဲ့ဘိုင်းပစာမေးလို့ဖေသတုံးမှငါမှပါဗျာကိုင်းနာပြီးသားတယ်အေးရတော့ပြတ်တာမဟုတ်ဘူးပြရုံလေးပဲဆရာကြောင့်ကံပြလိုက်တော့ကံပြလိုက်တော့ဗျာဒီကျေထွက်တော့အဲတော်ကြတဲ့ကောင်ကိုကြတဲ့ပါကိုလောင်မင်္ဂလာပါမင်္ဂလာပါဘလို့ဘလို့ဘလို့မင်္ဂလာပါမင်္ဂလာပါဟေး45ပါ14မှတ်5မှတ်ပါဗျအဲ့ဒါပဲလေအဲ့ဒါပဲလေအဲ့ဒါမလားဟုတ်တယ်လေဒီမှာပဲဗျာမဲအလူပဲတစ်ထည့်ပြန်ပါအာသာမင်းไลเซนส์มาดิอ่ะไลเซนส์เนี่ยบ่ไลเซนส์อ่ะพี่ๆเนี่ยเนาะโอเคป่ะเอ็งนี่บ่าวนี่โอเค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 โอแล้วส่งเลยส่งตําเลยสรว่าส่งจิบามันจองเนี่ยส่งตําหมู่เลยดิเฮ้ยโดเลยยาเลยเอซเมอีซีเมไฟไฟมาจี้ขอดาหมูเนาะตะเกแค่เนี่ยบาดีเนาะ10 points ဗျဟုတ်တယ်ကျွန်တော်တို့ကပိတ်သွားတာเนาะဘယ်ဘက်ကမှမရတော့မန်းကြောင်းဘက်ကလည်းမရဘူးကျောင်းသားလေးပဲကိုင်းနေရအောင်ကျွန်တော်မလုံးမလို့တော့ပါဘူးမင်းခင်ဗျားတို့ဘာရအားပေးနေလဲ။ဟုတ်ပြီ။ဟုတ်ပြီ။တောင်းဆရာနဲ့ကျောင်းသားလေးဝမ်းဖြစ်ဘူးလား။အဲ့ဘွယ်ကတောင်းဆရာခြေလောက်ခွဲထားလို့ပါမဖြစ်သေးပါဘူးနော်။မမကြီးရောက်လာပြီ။ဝင်လာတယ်ပတ်သက်ပြဲသမီးခိုင်တယ်။ဟာကဲတော့လေ။ဟောကွာ။ကျန်လာတယ်။ကောင်းလို့ပဲ။ကောင်းလို့ပဲ။ဒီလိုမျိုးဖြစ်နေတာ။အမို့တွေ။ဟဲ့လေ။ဟဲ့လေ။ဟဲ့လေ။ဝေးသွားပါတယ်ဗျာနော်မန်းချောင်းရတမှတ်ပဲလို့တော့တယ်ဗျာနော်ကျောင်းဆရာနောက်ဆုံးအလုံးဘလို့ဆုံးတက်မဲ့ဆုံးတက်တယ်မနာသေးဘူးဗျာနော်
10 point ma7 point ma โอ้ย comment line ลื่น เนี่ย เนาะ ใส่มาเนาะ play test สัวดิโลไปอ้าเป้มาไปกูจะได้กระซ้ามาเนาะเอ้ยป่วยมาเอาดิกูมาเยอะเลยดิกูได้เอาดิไอ้ป่วยมาเปียก้องมาเลยเปียเนาะแม้จ้องเสียเราส่งตะลงมาတော့ဘလို့အဆုံးသတ်မလဲဆိုတာကြည့်ရမလဲတဲကြီးဘလောက်ပေါက်လဲတဲ့ကိုတက်ဦးမအောင်ကျွန်တော်တို့တေချာတော့မသိပဲတဲကြီးอ่ะเนาะကစားသမားတွေပဲသိပြီလားသူတဲရဆိုတော့ကျွန်တော်ပွဲရှိရဆိုလာပြီး live လုပ်နေတာပါခင်ဗျာတို့လည်းပဲလုပ်လိုက်နောက်ဆုံးအလုံးလေးကိုဘလို့ဆုံးသတ်မလဲဗျအဲ့ပွိုက်မှာစားပစ်ချိန်ပါဗျနော်ခမင်းယုံနေတော့ရောက်နေပြီခမင်းစားလက်မှတ်ရရနေနော်ခမင်းစားဦးပဲကြံပါတော့တယ်တောင်းဆရာတော့ဟုတ်တယ်မန္တလေးသားဆိုကျွန်တော်လည်းမန္တလေးသားဖြစ်တော့မှာဆိုတော့အားပေးရမယ်ဟိုင်းကြည့်အောင်ဟောတော့မာတော့ကဲရပါဦးကဲရပါဦးအေးဘွိုင်းအေးပါအဲ့ဟုတ်ကဲแต่หนีเนี่ยก็เยอะอยู่จริงนะเออเข้าตรงนั้นนะเนาะเออครับเฮ้ยสิเฮ้ยใส่เด้อยอกว่าเฮ้ยไปโยมเว้ยဟုတ်တယ်မန္တလေးမှာထမင်းကြော်တာစားတာကိုမော်လေးအေးပွိုင်မာပွိုင်အေးပါဗျနောက်ဆုံးကျောင်းဆရာတလုံးမှညာတော့ဗျနော်မန်းကျောင်းကဘလုံးလုံးပါเราต้องบลูอสุตัดมั้ยสัวสร้างจิอ่ะเว้ยเราเลยดิอาเบจ้ามาอย่าเลยเอ้ยลงเลยบาละอ๋อครับนานาเดี๋ยวมาขับพี่ทุ่งโมนี่ละส่องเบ้มั้ยเออมะแน่เปลี่ยนเนาะคิดจ้องดาวขึ้นมาเนาะออกปิ่นปวยตวยชีบาเด้ตัวนี้ก็เราไม่โหบักก็ไล่ตัวนี้ตวยเว้ยมาตวยเนาะดีตะโกไปด้วยดีดีตวยมีตรุตะวันไม่ชีบาไอ้ป่วยมาเด้เนาะนาวซ้องตะลงอซ้องไม่ตัดไหนเลยขึ้นเนี่ยเด้ဟုတ်တယ်ဒီနေ့ဒီပွဲတဲ့ပါမျိုးလေးဟေးဒါပဲ9 point မှာ time out ခေါ်လာပါတယ်ဗျနော်ဒီကလူတွေကားတဲ့ time ဟုတ်တယ်ဒီနေ့ကဒီပွဲတဲ့ပါမျိုးလေးနော်မနေ့ကခေတ်ចောင်းသားကွင်းမှာပါနော်ဒီအပေါ်ကန်ချင်းနေတော့မပါဘူးအောက်ပင်လေးတွေပဲနော်ကုန်တီးတက်မှာမန်လေးဟုတ်ကဲ့เนาะအားပေးပါမန်လေးသားတွေเนาะအကုန်လုံးမန်ចောင်းဆရာအားပေးပါ
ဘယ်တဲ့ဘယ်ဒီကိုလဲဒီကဲတော့9 point ma ma tat tat de ba left point ma hey you want me hey you want me မတ်ထရတဲ့1 point ပါဗျာနော်ကျောင်းသားလေးတမတ်ချင်းနေလိုက်တာလေဗျာနော် point ရအောင်ပါဟလိုမန်းကျောင်းစီကတမတ်တဲ့လူမနော်နည်းနည်းရော့နေရဗျာတက်ချင်းနေရောမှအဲ့ဒီလိုပြီးတော့ဟုတ်လေအိမ်ကပယ်ပြောင်းလို့ကိုလေးလာတယ်ဆိုရောင်လာပြီကျလေ1 point မှာနောက်ဆုံးတစ်လုံးကနော်မင်းတောင်းစားပေးပါနောက်ဆုံးတစ်လုံးပါဗျခါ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 လေးတော့ကိုမေကိုမေဟိုဘက်မှာမမိုက်နေအချင်းကလည်းပေါ့တော့တယ်ဟုတ်တယ်လိုင်းသိမ့်မကောင်းလို့ပါလိုင်းထိတာနော်ပေ့တွေအများကြီးရှိပါတယ်快完嘛ကြည့်ရဲ့တော့ကွာ။ဒါဒီ။ဝင်ရမလား။
ไปมาเปียเนาะจองตาเลยไม่ทิ่มมาหรอกไล่ล่ะเลยเนาะก่อนเนาะตะเยก็ได้โซ่เลยจ้ะเตยก็ตึกจอกเสียไม่กลัวเนาะถ้าตะเสียก็ผิดตัวเลยจิมะแม่นมาล่ะจิมะล่ะอ่าเราไปมั้ยซุเปโกเมซุเปเอ้ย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 เอ
好的，那我也要，走嘛吧。